အမျိုးသမီးကအမျိုးသားကို69ကြိမ်နိုင်ဖွင့်ပြောခဲ့ပေမဲ့သူကတော့လက်မခံခဲ့ပါဘူး။သူမကသူ့ကိုလိုက်နေတာကိုအမျိုးသားကသဘောကျပြီးတခြားသူတွေရဲ့မနာလိုတဲ့အကြည့်တွေကိုလည်းနှစ်သက်နေခဲ့တာပါ။ဒါပေမဲ့အမျိုးသမီးကဒါဟာနောက်ဆုံးချိန်ဖြစ်တယ်လို့ပြောလိုက်ပါတယ်။ဖွင့်ပြောမှုကအကြိမ်ကြီးတရားပြည့်သွားရင်ပြောစရာမကောင်းတော့ဘူးလို့ဆိုပါတယ်။သူမစိတ်ဆိုးနေရပဲဖြစ်မယ်လို့ထင်တာကြောင့်အမျိုးသားကပေါ့ပေါ့လေးပဲသဘောထားလိုက်တယ်။ဒါကြောင့်အမျိုးသမီးကလွှဲ့ပြီးထွက်သွားခဲ့ပါတယ်။၃ရက်အတွင်းမှာပဲသူမဟာအမျိုးသားရဲ့နောက်ကိုပြန်လိုက်လိမ့်မယ်လို့လူတိုင်းကလောင်းကြည့်ထပ်ခဲ့ကြပါတယ်။ဒါပေမဲ့နောက်တစ်ရက်မှာပဲသူမဟာမျက်နှာချင်းမသိသူတူနဲ့ချင်းတွေ့ခဲ့ပါတယ်။အဲ့ဒီလူဟာတိုက်တိုက်ဆိုင်ဆိုင်ပဲအမျိုးသားရဲ့ဦးလေးဖြစ်နေခဲ့တာပေါ့။သူကကိုချက်ချင်းလက်ထပ်ခွင့်ကြားလိုက်လို့သူမလည်းအံ့ဩတုန်လို့သွားခဲ့ရပါတယ်။သူမကရင်ကြီးကြီးပဲငင်းပယ်ခဲ့တာကြောင့်ဦးလေးဖြစ်သူကအရင်ဆုံးချစ်သူဖြစ်ချင်းတွေ့ပြီးမှနောက်မှလက်ထပ်ရအောင်လို့အကြံပြုခဲ့ပါတယ်။မကြခင်မှာပဲသူမချင်းတွေ့ခဲ့တဲ့မျက်နှာချင်းလူကတကယ်တော့သူမရဲ့ပါမုခတ်စီယာထိနေတာကိုသိလိုက်ရပါတယ်။သူမကအခြားမျိုးသားကိုပဲအာယုံစိုက်နေသေးတာဆိုတာကိုပါမုခတ်ကတတိထားမိလိုက်တော့မနာလိုစိတ်နဲ့သူမကိုမေးခွန်းတစ်ခုမေးဖို့ထိုးခေါ်လိုက်ပြီးစာတင်ချိန်ဖြစ်သူ့ရုံခန်းကိုလာခဲ့ဖို့ပြောလိုက်ပါတယ်။ဒါပေမဲ့ရုံခန်းကိုရောက်တော့ပါမုခတ်ကသူ့ရဲ့ဘာကိုလက်ညှိုးထိုးပြခဲ့ပါတယ်။သူမကိုနန်းစိတ်တင်တာပဲထိရမယ်လို့ထင်လိုက်တာကြောင့်မထိန်နိုင်ပဲငုံဝင်သွားခဲ့ပါတယ်။အဲ့ဒီအခါမှာပါမုခတ်ကမင်းကငါရဲ့အိမ်စာတွေကိုမျက်နှာပေါ်ဖိပြောက်ပွင့်မယ်လို့ပြောခဲ့တယ်သူမဟုတ်ဘူးလားလို့ပြောလိုက်ပါတယ်။သူမလည်းချက်ချင်းရက်တန့်သွားပြီးဖနှက်ကြောချီဟန်နဲ့ငုံထိုင်ချလိုက်ပါတယ်။အဲ့ဒီအချိန်မှာပဲအခြားမျိုးသားကမေးစရာရှိတာကိုလာမေးဖို့ရုံခန်းထဲကိုဝင်လာခဲ့ပါတယ်။ပါမုခကတမန်တက်သူမရဲ့ပူပြီးနီးကပ်သွားခဲ့ပါတယ်။ထင်တဲ့အတိုင်းပဲအဲ့ဒီအမျိုးသားဟာလုံးဝစိတ်ထိခိုက်သွားရတယ်လို့ပြောရမှာဖြစ်ပါတယ်